နှစ်သိန်းခွဲနဲ့3သိန်းကြားမှာဖုန်းဝယ်မဲ့သူတွေအတွက်ကတော့ performance ကောင်းကောင်း display ကောင်းကောင်း charging မိုက်အသံကောင်းကောင်းနဲ့ဖုန်းတစ်လုံးရှာနေပြီဟေ့ဆိုရင်တော့အခု unbox လေးကိုပြီးအောင်ကြည့်သွားရင်ဒီဖုန်းကဘာတွေကောင်းလဲဆိုတာအားလုံးသိပါလိမ့်မယ်အဲ့ဒါကတော့ကျွန်တော်တို့ Redmi ကနေပြီးတော့အခုနောက်ဆုံးထွက်ရှိလာတဲ့ Redmi Note 10 ဖုန်းလေးပဲဖြစ်ပါတယ် Redmi Note 10 ဖုန်းလေးရာဆိုရင် Redmi Note series ထွက်ခဲ့သမျှဖုန်းတွေအားလုံးထဲမှာကျွန်တော်အရင်ထွက်ခဲ့တဲ့ Note 1 Note 2 Note 3ပေါ့ထွက်လာတဲ့အထက်မှာ AMOLED display ပထမဆုံးထည့်ပေးလာတဲ့ဖုန်းတစ်လုံးဖြစ်တဲ့အတွက် display ဘိုင်းမှာအရင်မိုက်တယ် DCI B3 support ပေးတယ် Full HD Plus ကိုခံစားရမှာဖြစ်တဲ့အတွက်ကတော့ display ဘိုင်းမှာ refresh rate မပါတာကလွဲပြီးအရင်မိုက်တဲ့ဖုန်းတစ်လုံးဖြစ်တယ်ဒါပြင်ရခင်ထွက်ရှိခဲ့တဲ့ Redmi Note 10 Note 9 version မှာဆိုရင်ပုံမှန် mono speaker ကိုအသုံးပေးထားပြီးတော့အခု Note 10မှာဆိုရင်တော့dual stereo speaker ပါဝင်တဲ့အတွက်ကျွန်တော်တို့ entertainment ခံစားဖို့အတွက်အကောင်းဆုံးသောအသံထွက်တဲ့ရုပ်တွေကိုခံစားနားဆင်နိုင်မှာဖြစ်ပါတယ်ဒါအပြင် charging ဘိုင်းမှာဆိုရင်လည်းရခင်ထွက်ရှိခဲ့တဲ့ series မှာကျွန်တော်18 watt ကိုပဲ support ပေးခဲ့ပြီးတော့ဒီ Note 10 4G လေးမှာဟဲ့ဆိုရင်တော့33 watt fast charging ထည့်ပေးလိုက်တဲ့အတွက်ကတော့25မိနစ်အားသွင်းရုံနဲ့90%အားပြည့်စီမှာဖြစ်ပါတယ်ကင်မရာဘိုင်းမှာတော့ကင်မရာလေးလုံး48 megapixel main camera 8 megapixel ultra wide lens 2 megapixel depth sensor ရဲ့2 megapixel macro camera တို့ကိုအသုံးပြုပေးထားတာဖြစ်ပါတယ်ဒါအပြင်နောက်ထပ်ကောင်းတဲ့တစ်ချက်ကတော့ကျွန်တော်တို့ Redmi Note 9 ထွက်ခဲ့တုန်းကuser တော်တော်များများ MTK chipset နဲ့မို့လို့မသုံးချင်ဘူးဆိုပြီးတော့ဖြစ်ခဲ့ပြီမဲ့ဒီတစ်ခါမှာတော့ Snapdragon 678ကိုထည့်ပြီးလိုက်တာဟာကျွန်တော်တို့ဒီဈေးတန်းဝင်းကျင်မှာအခြား brand တွေထဲမှာရောရှင်လိုက်မယ်ဟိဆိုရင်ဒီကျွန်တော်တို့2သိန်းခွဲနဲ့3သိန်းကြားမှာအမြင့်ဆုံးရနိုင်တဲ့ Snapdragon SoC ကိုရရှိမှာဖြစ်ပြီးတော့ Snapdragon 678ရဲ့ performance ဟာဆိုလဲကျွန်တော်တို့တနေ့တာလုပ်ငန်းခွင်အသုံးချဖို့အတွက်လုံလောက်လို့ဂိမ်းဆော့မယ်ဟိဆိုရင်လည်းအဆင်ပြေတယ်ဆိုတဲ့အထက်မှာပါတဲ့ SoC တစ်လုံးဖြစ်တဲ့အတွက်ကတော့အရန်အဆင်ပြေသေးတာဖြစ်ပါတယ် selfie camera 13 megapixel camera တက်ဆင်ပေးထားပြီးတော့သူ့ရဲ့ feature တစ်ခုအနေနဲ့ကျွန်တော်တို့ timeless နှစ်ကို selfie မှာရိုက်အောင်လုပ်ပေးလိုက်တဲ့အတွက်ကတော့ကျွန်တော်တို့ video creation လုပ်ချင်တဲ့သူတွေအတွက်ကတော့ကိုယ့်ရဲ့ video editor ကိုဖွင့်ပြီးတော့ edit လုပ်စရာမလိုပဲတခါတည်း selfie camera ကနေပြီးတော့ time lapse video တွေကိုရိုက်ကူးနိုင်မှာဖြစ်ပါတယ် security ဘိုင်းကိုကျွန်တော် side mount fingerprint တက်ဆင်ပေးထားပြီးတော့အခုဒီ Note 10 4G ကတော့ global version တစ်မျိုးပဲထွက်ရှိတာဖြစ်တဲ့အတွက်Note 10 4G ကိုဝယ်ယူမယ်ဟဲ့ဆိုရင် Google service တွေတခါတည်းပါဝင်မှာဖြစ်တယ်လို့မြန်မာ system တစ်ခုလုံးကိုလည်းမြန်မာစာစနစ်နဲ့ထားပြီးအသုံးပြုနိုင်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီ Note 10 မှာပါတဲ့ feature တွေကိုအကျဉ်းအဖြစ်ပြောသွားတာပါအဲ့လိုပါတဲ့ feature တွေကတကယ်ရောကောင်းလားမရလားဆိုတော့ကျွန်တော်တို့အတူတကွ unbox လုပ်ပြီးတော့ကြည့်လိုက်ရအောင်ပါ global version ဖြစ်တဲ့အတွက်ကတော့ဘူးမှာအားလုံးကျွန်တော်တို့ English လိုပဲရေးထားမှာဖြစ်ပါတယ်တရုတ်စာပဲပင်ပေါက်တွေပါလာမှာမဟုတ်ပါဘူးဒါကတော့ကျွန်တော်တို့ Xiaomi မြန်မာကနေတွင်းထားတဲ့ official အလုံးမှာ Note 10 4G ကဲဖောက်လိုက်အောင် Okay အဲ့တော့ထုံးစံတိုင်းပဲဘူးဖွင့်လိုက်လို့ဒီ label sticker အားလုံးကလည်းကျွန်တော် global version ဖြစ်တဲ့အတွက်ကတော့မြင်တဲ့အတိုင်းပါပဲအားလုံးအင်္ဂလိပ်လိုပဲရေးထားပါ6.43 AMOLED dot display 33 watt fast charging Qualcomm Snapdragon 678 11 nanometer octa-core processor 48 megapixel quad camera ဒီဇိုင်းအနေထားလေးကတော့မိုက်တယ်ကဲအဲ့တော့ကြည့်လိုက်အောင် Okay ဒါကတော့ကျွန်တော်တို့သူထွက်တဲ့အရောင်က3ရောင်ထွက်ပါတယ်အဲ့အရောင်3ရောင်လေးကမှဒါကတော့ကျွန်တော်တို့အဖြူပေါ့နော် purple white ဆိုတော့နောက်ကအသားကကျွန်တော်ပေးလိုက်တဲ့အသားမဟုတ်ဘူး mac ကပါဟာ mac ကပါဒီခက်စားလာပြီလားတော့ကျွန်တော်တို့ဒါ mac ကပါကင်မရာလေးလုံး48 megapixel ကျွန်တော်တို့ main camera ရဲ့ကျွန်တော်8 megapixel ultra wide lens ရဲ့ကျွန်တော်2 megapixel depth sensor ရဲ့2 megapixel macro camera ရဲ့ပါပါတယ်ဒီဇိုင်းသွင်းပြင်အနေထားမိုက်တယ်9000 mAh battery ဆိုပေမဲ့သူ့ရဲ့ဒီနောက်ကသူတို့ခေါ်တဲ့ 3D cap အကုန်းခုံးထားတဲ့အတွက်လက်ထဲမှာလက်တစ်ဖက်ထဲနဲ့ကောင်းကောင်းကင်လို့ရအနေထားရှိတယ်ဒါပေမဲ့ back cover ကတော့ကျွန်တော်တို့plastic cover plastic frame ပဲရပါမယ်
power တော့ကျွန်တော်တို့ချက်ဖွင့်လိုက်မယ် power ဖွင့်ထားလိုက်မယ်ပြီးရင်စက်ကြည့်တာပေါ့ power ဖွင့်ထားလိုက်မယ် display ကတော့ AMOLED ဖြစ်တဲ့အတွက်တော့စိုးတောက်ရွှဲဖြစ်နေမှာပါ RAM 464က 2,69,900 ဖြစ်ပြီးတော့သူ့ရဲ့ဈေးတန်းမှာလောဆယ် AMOLED ကဘယ်ဖုန်းမှာမရတော့ဘူးပေါ့ AMOLED display နဲ့အဲ့တော့ဘာတွေပါလဲဆိုတော့ကျွန်တော်တို့Type C charging ဂျူ original ဂျူပါမယ်ပြီးရင်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီမှာဟာလား33 watt fast charging ပါပါမယ် fast charging ခေါင်းကြီးเนาะကျွန်တော်ဒီမှာချုပ်လိုက်မယ်เนาะကျွန်တော်ဒီမှာ33 watt fast charging ခေါင်းပါပါမယ် original ခေါင်းကြီးမှာခေါင်းကတော်တော်မိုက်ပါတယ်နောက် silicon cover တွေပါများတစ်ခါတည်းများထည့်ပြီးဒီလားကျွန်တော်တို့ကြည့်လိုက်အောင်ပါအဲ့တော့ပါမယ်ဟိတ်ဆိုရင်ထုံးစံတိုင်းကတော့Xiaomi Redmi တွေဝယ်မယ်ဟိတ်ဆိုရင်ကျွန်တော်တို့အသင်းကျိုးနဲ့အသင်းကောင်းနဲ့နည်းနည်းဈေးကြီးသွားတဲ့ဟာတွေမှာဆိုရင်တော့ silicon လေးပါလာတယ်ပေါ့နော် cover ပါမယ်ဒါသူ့ရဲ့ original cover ပါလာမယ်ပြီးရင်တော့ဘယ်သူမှမဖတ်တဲ့ catalog ရဲ့ warranty စာအုပ်ရဲ့ပါပါမယ်ဒါကတော့ Redmi Note 10 4G global version ပဲထွက်ပါတယ်ဝယ်မယ်ဟိတ်ဆိုရင်ကျွန်တော်တို့ဒီကောင်ဒီပါဝင်မဲ့ပစ္စည်းတွေဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကျွန်တော်တို့ sim port တစ်ချက်စစ်လိုက်အောင် sim port ကတော့ကျွန်တော်ဒီမဲ့ဒီမှာဆိုရင်ကျွန်တော်တို့မိုက်သွားပါဘောနော် single နှစ်ကက်ကော memory ကက်ကောတစ်ခါတည်းစိုက်လို့ရပါတယ်အဲ့တော့ RAM 464က 2,69,900 ဝယ်မဲ့သူဆိုလဲ memory ကက် type တဲ့သုံးမယ်ဟိဆိုရင်ရပါတယ်ပေါ့အဲ့တော့ကျွန်တော်တို့ပါဝင်တဲ့ပစ္စည်းတွေဆိုရင်တော့ဒီဟာပဲပါပါမယ်ဒါကျွန်တော် Redmi Note 10 4G global version ကိုဝယ်ရင်ပါမယ်ပစ္စည်းတွေပါကဲအဲ့တော့ကျွန်တော်တို့display ဘိုင်းနဲ့အတန်လေးဘိုင်းပဲကျွန်တော်တို့စစ်ပြလိုက်ပါမယ်ဗီဒီယိုကြီးလည်းအရန်ရှည်သွားမှာဆိုလို့ကဲအဲ့တော့ setup လေးတော့တစ်ချက်လုပ်လိုက်ပါမယ်ကျွန်တော်ဘာသာစကား global version ဖြစ်သွားတဲ့အတွက်မြန်မာအင်္ဂလိပ်ကြိုက်တာရုံဒီမျိုးတော့ကျွန်တော်အင်္ဂလိပ်ပဲယူသွားပါလိုက်တော့မယ် region မြန်မာပဲယူလိုက်ပါတော့မယ်display ဘိုင်းကတော့အရင်တကယ်ကိုမိုက်ပါတယ်AMOLED display ဖြစ်သွားတဲ့အတွက်သူ့ရဲ့အယောင်ကလာအနေထားစိုးတောက်ရွှဲပါပဲတစ်ချက်ပြောစရာရှိတာကတော့ကျွန်တော်တို့ refresh rate ကတော့ 16Hz နဲ့ပဲရမယ်ဒါပေမဲ့လည်းကျွန်တော်တို့3 သိန်းအောက်မှာဖုန်းတစ်လုံးအနေနဲ့ AMOLED display ကိုကျွန်တော်တို့ PPI 409 DCI MP3 support ပေးတဲ့ဆိုကြတဲ့ဟို display ဘိုင်းအရင်ကောင်းတဲ့ထဲမှာပါပါတယ်ကျွန်တော်တို့ global version ဖြစ်တဲ့အတွက်ကတော့ဒီ Play Store တို့ Google Service တို့အားလုံးကချောမွေ့အလဲတကူသုံးလို့ရနေမှာဖြစ်ပါတယ်เนาะအဲ့တော့တော်တော်ကိုdisplay ဘိုင်းအနေနဲ့ကျွန်တော်ကြည့်ရတာအရင်မိုက်တယ်နောက်ပြီးတော့ဖုန်းလေးအချင်းချင်းရှိကြီးလိုက်တဲ့အချိန်မှာကိုပဲကျွန်တော်တို့အခုရောင်းနေတာကြာပြီပေါ့နော်ဒီမဲ့သာကျွန်တော် unbox မလုပ်ပေးဖြစ်တာရှင်ကြည့်လိုက်ရင်ဒီကောင်းရဲ့ design အသွင်ပြင်အရင်မိုက်ပါတယ်ဆိုကြပါစို့ Note 10 5G ဝယ်မယ်ဟဲ့ဆိုရင်တော့ Note 10 5G မှာ AMOLED display မရပါဘူး Note 10 5G က LCD နဲ့ပဲရပါမှာနောက်ပြီးတော့ Note 10 5G မှာကျွန်တော်တို့mono speaker ပဲပါပါတယ်ဒီကောင်လုံး dual speaker မပါပါဘူးအဲ့တော့ကျွန်တော်တို့ကင်မရာတစ်ချက်ကြည့်ကြည့်အောင်ပေါ့နော်အရင်ဆုံးပြောရမှာကကျွန်တော်တို့ကရေးစားတွေပေါ်ခြင်းဒီတောက်မှာနှိမ့်ရမှာပေါ့နော် setting တွေကိုဝင်ပါတော့ဒီတောက်မှာ setting မှာနှိမ့်လိုက်ရင်ကျွန်တော် full frame နဲ့ရိုက်မှာလားဒါပါညာပါတယ်ပေါ့ setting မှာဝင်ပြီးရင်ကျွန်တော်တို့ watermark online ပါပေါ့နော် device watermark online ပြီးဆိုရင် short on Redmi Note 10ဆိုပြီးတော့ပေါ်မှာပေါ့အဲ့တော့ဒီမဲ့ကျွန်တော်ဒီ pen လေးကိုတစ်ချက်ရိုက်လိုက်မယ် short on Redmi Note 10ပါမှာပါwatermark online ပြီးဆိုတော့ကျွန်တော်တို့ဒီမှာတခါတည်းဟလာshort on Redmi Note 10ဆိုတဲ့စာလေးပေါ်သွားပြီပေါ့ကင်မရာလေးမစိုးဘူးဗျသူ48 megapixel တော့မိုက်တယ်မစိုးဘူးအဲ့တော့ဒါတော့48 megapixel နဲ့ရိုက်လိုက်တာမဟုတ်သေးဘူးကျွန်တော်တို့ဒီ high resolution တွေဘာတွေနဲ့ရိုက်ချင်တဲ့ဟဲ့ဆိုတော့ဒီမဲ့မိုးမှာတစ်ချက်နှိပ်ပြီးမိုးမှာနှိပ်ပြီးတော့48 megapixel နဲ့ရိုက်မယ်ဟဲ့ဆိုရင်တော့ကျွန်တော်တို့48 megapixel extra HD နဲ့ကျွန်တော်တို့ရိုက်လို့ရမယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒါ48 megapixel နဲ့ရိုက်ထားတဲ့ပုံပေါ့နော်ဒါကျွန်တော်ဒါ night shot ပေါ့ကဲဟုတ်ပါပြီ okay အဲ့တော့ဒါကတော့ကျွန်တော်တို့ Note 10ရဲ့ကင်မရာလေးတွေပါပေါ့နော်ပြီးရင်ကျွန်တော်တို့ time lapse တစ်ခါတည်းရိုက်လို့ရတယ်ပေါ့နော်ကျွန်တော် selfie မှာပါ time lapse ရိုက်လို့ရတယ်ကျွန်တော်ခုနကစချင်းမှာပြခဲ့ပါတယ်ဟဲ့လားပြခဲ့ပါတယ်ဆိုတော့ time lapse ရိုက်တယ်ဟေးဆိုတာကဘယ်လိုပြောမလို့ time lapse ရိုက်တယ်ဆိုတာကဆိုကြပါစို့ဒါကိုကျွန်တော်တို့ကဖြည်းဖြည်းလေးဒီမှာရွှေ့တာပေါ့နော်
okay အဲ့တော့တိုင်းလေးရိုက်တဲ့ဟာလေးကိုအဲ့တော့ selfie မှာပါတိုင်းလေးရတော့တာပေါ့နော်အဲ့လိုပေါ့နော်မြင်မြင်လေးပြီးအောင်ရိုက်တဲ့ဟာအတိုင်းလေးရိုက်တယ်ခေါ်တာပေါ့ okay ဒါတော့ကင်မရာဘိုင်းမှာကင်မရာမိုက်ပါတယ်မစိုးပါဘူးသူဈေးတန်းဝင်းကျင်မှာအခြားဖုန်းတွေနဲ့ရှင်းလိုက်တယ်ဟေးဆိုရင်တော့မစိုးတဲ့အနေထားမှာရှိပါတယ်နောက်ဒီမီဒီမှာ wide နဲ့ ultra wide ပြောင်းနေတာ 1x ပေါ့နော် ultra wide ပြောင်းရင်ကျွန်တော်ဒီဘက်ကဟာလေးကိုနှိမ့်ရတာ 0.6 ဆိုရင် ultra wide ပေါ့နော်အခုကျွန်တော်ရိုက်နေတဲ့အမြင်ကွင်းဒါပုံမှန် 1x နဲ့ရိုက်တာဒီဟာလေးကိုနှိမ့်လိုက်ရင်ဟလာကျွန်တော်ဒါultra wide lens ကိုချိန်တာပေါ့8 megapixel ပါတဲ့ဟာလေးဟုတ်ပါပြီ okay အဲ့ဒါပြီးရင်ကျွန်တော်တို့အခု line လေးတက်ပြီးဟေ့ဆိုတော့ YouTube လေးတစ်ချက်လောက်ကြည့်လိုက်ရအောင်အတန်ထက်နဲ့ရုပ်ထွက်လေးကျွန်တော်ပြပါမယ်ရုပ်ထွက်ကတော့တကယ်မိုက်ပါတယ်ဗျာတကယ်ကိုမိုက်တာပါတန်လေးကျွန်တော်တို့အခုကြားရတော့မှာဗျာအတန်အရန်မိုက်ပါတယ်တော်တော်ကိုမိုက်ပါတယ်အတန်ကျွန်တော်တို့ဒီမှာဒီကလည်းကြားရပါမယ်ဒီကလည်းကြားရပါမယ်အတန်တော်တော်မိုက်ပါတယ်တော်တော်ကိုအတန်မိုက်ပါတယ်နောက်ထပ်ကသူ့ဒီဇိုင်းလေးကဟိုဘေးဆန်လည်းမိုက်တယ်သူ့ရဲ့အတန်ကတော့လုံးဝပြောစရာကိုမရှိပါဘူးမိုက်တယ်အတန်ကောင်းတယ်ရုပ်ကလည်း AMOLED ဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ကြည်တောက်ရှင်းဆိုချွဲဖို့display ကိုကတော့အထူးပြောစရာမလိုအောင်ကောင်းပါတယ် display က AMOLED ဖြစ်တဲ့တကယ်ကိုမိုက်တယ်ကျွန်တော်တို့နေ့ဘက်မှာပဲသုံးဟလာပြင်ထွက်ပြီးတော့ပဲကြည့်ဘေးထဲမှာပဲကြည့်မိုက်တယ်နောက်တစ်ခုအနေနဲ့ကဒီတခုကတော့နော်သူခိုလိုက်တာကဒီမှာကောင်းတာကြီးပဲမကောင်းတာတော့ကိုသူခိုလိုက်တာကျွန်တော်တို့ plastic back cover နဲ့ plastic frame နဲ့ရမယ်နောက်တစ်ချက်ခိုထားတာရှိတာကျွန်တော်တို့ Gorilla Glass 3ကိုပဲသုံးပေးထားပါတယ် Gorilla Glass 5တော့မဟုတ်ပါဘူးသူရဲ့ glass ကိုတော့နည်းနည်းရှောင်းမီရအဲ့နေရာကိုတော့ weight short ထားပါတယ်ဒါပေမဲ့တိတော့တိတ်ပြီးတော့မတိတာဘူးပေါ့ကျွန်တော်ရိုးကလေးကိုင်ပြဿနာမရှိဘူးနောက်ပြီးတော့သူ 9000 mAh ဒါဆိုပြီးမယ်လေသူ့ရဲ့အထူကအရင်ထူတယ်လို့မခံစားအောင်အဓိကကတော့ဒီနောက်ဘေးပေါင်တွေကိုခုံးပေးလိုက်တာကကျွန်တော်တို့ပါတယ်လို့ထင်ရစီတယ်ဒီ 6.45 inches ဆိုတာလဲကျွန်တော်လက်တကင်ကောင်းဒီလိုကျွန်တော်တို့ကင်လို့ရတယ်ပေါ့နော်ပြီးရင်တော့ဒါသူ့ရဲ့ကျွန်တော်ဒါဟလာရှေ့ကဒါကကျွန်တော်တို့ remove သုံးလို့ရတယ်ပေါ့နော် iron blaster ပါတယ်နောက်ကျွန်တော် speaker နှလုံးပါမယ်နောက်ဒီမှာကကျွန်တော်တို့ 3.5mm jack audio port ပါမယ် type C နောက် fingerprint ကတော့ဒီမှာပါဒါသူ့ရဲ့ design အနေထားပါတော့ကျွန်တော်ကြည့်ပါ Here are some results Okay ပါနောက်ဒါသူ့ရဲ့ design မှာအဖြူရောင်လေးကိုကျွန်တော်ကလေဟိုတောက်ကြီးနေမှာမက်သားလေးဆိုတော့မိုက်တယ်ယောက်ျားလေးကင်လေးလှတယ်တချို့ကျတော့ဟိုပေမာလဲကြောက်တယ်ကိုကမကြောက်ပါဘူးလက်ပွေတွေပါလည်းမပေဘူးအဲ့ဒါမိုက်တယ်ကျွန်တော် Google service တွေသုံးမယ် Google Maps တွေသုံးမယ်ဟဲ့ဆိုရင်လုံးဝအဆင်ပြေပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဟလာလုပ်ငန်းသုံးဖို့ပဲဖြစ်ဖြစ် game ကို heavy မစော့ဘူးတခါတလေစော့ရတဲ့သူဟလာ charging ကိုကဗီဒီယိုတွေကြည့်တယ်တချင်းနေနားထောင်တဲ့အချိန်မှာကိုယ့်ရဲ့ဖုန်းကထွက်တဲ့ရုပ်ထွက်အတန်ကောင်းကိုလိုချင်တယ်နောက်ပြီးတော့အားသွင်းရင်လည်းအချိန်မကြာချင်ဘူးဘက်ထရီကလည်း 9000 mAh မှာဖြစ်မယ်ဆိုတဲ့သူတွေအတွက်ကတော့ဒီ Xiaomi ရဲ့ Redmi Note 10လေးဟာပြည့်စုံတဲ့ဖုန်းတစ်လုံးဖြစ်တယ်လို့ညွှန်းလို့ရပါတယ်ကျွန်တော်တို့ရှေ့မှာလည်းအသေးသေးရှင်းပြပြီးပြီဆိုတော့အများကြီးထပ်ပြောဖို့လုံမယ်မထင်ပါဘူးကျွန်တော်တို့လကုံရက်မှာ2သိန်းခွဲနဲ့3သိန်းကြားဖုန်းဝယ်တော့မယ် refresh rate ကလွဲပြီးတော့လောလောဆယ်မှာ hit ဖြစ်နေတဲ့ဟာအားလုံးပါတဲ့ဖုန်းတစ်လုံးကိုရှာနေပြီးဟေ့ဆိုရင်တော့ကျွန်တော်တို့ Redmi Note 10လေးဟာလူချင်းမင်းတို့အတွက်ရွေးချယ်စရာဖြစ်မှာလို့ပြောရင်းနဲ့ဒီနေ့ကျွန်တော်တို့ unbox လေးကိုဒီမှာလည်းညီကုန်းချုပ်ပါတယ်အားလုံး stay တောင်းပါ